ပရိသတ်များအားလုံးပဲမင်္ဂလာပါကီကီဝေါကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ရီယာဒီမှာပူလွန်းလို့စူဂျာသားနဲ့တရုံးကစူပါပေါ်မှာထိုင်ပြီးချွေးထိုင်တုံနေခဲ့ပါတယ်အရန်ပူတာပဲဒီဘက်ကအဲ့လောက်လေးမပေးသလိုပဲအဲ့တော့တရုံးကသူ့ချွေးရီဆိုနေတဲ့ပွားကြီးကိုသူ့မျက်နှာနားမှာခါပစ်လိုက်ပါတယ်ဟာရှင်ယူနေလားရှင်ရဲ့ချွေးတွေအကုန်လုံးကျမရဲ့ပါဇက်ထဲရောက်ကုန်ပြီပူလွန်းလို့ငါလည်းနေရခတ်နေပြီရှင်ကိုပြောတာပဲပန်ကအသက်တလုံးဝယ်ခဲ့ပါလို့ဒါမှမဟုတ်ကူလာလောက်ပေါ့ဒါပေမဲ့မရပါဘူးရှင်ကကလေးတရာစင်လောက်မွေးဖို့ပဲတည်တာလေကလေးတွေဒါအများကြီးမွေးထားတယ်ကျန်တာဘာမှဝင်မရှိဘူးမင်းဘာလို့စိတ်ပူနေတာလဲငါတို့သားလေး3ယောက်လုံးလှုပ်ရှားဖို့နိုင်ငံခြားသွားကြတယ်လေအလုပ်ရတာနဲ့ကူလာအေကွန်အကောင်အိမ်မှာဝယ်ထားလိုက်မယ်ပြောနေပုံကတော့မသိရင်ရတနာတိုက်ကြီးတွေ့တော့မယ်အတိုင်းပဲအလုပ်လုံးမှာပတ်စံရမှာလေမဟုတ်လို့ကတော့ထမင်းတစ်လုပ်တော့မလွယ်ဘူးဆွေကြသားမှာသား3ယောက်ရှိပါတယ်အမရာဆူတစ်နဲ့ဗီဂျဲတို့ပဲဖြစ်ကြပါတယ်သူတို့3ယောက်ကနိုင်ငံခြားမှာအလုပ်ရှာနေခဲ့ကြပါတယ်ဒီမှာတော့ဆွေကြသားနဲ့တရုံးမှာပုလို့နေမရထိုင်မရဖြစ်နေခဲ့ပါတယ်ဒီနေ့မှာဆွေကြသားရဲ့သားတွေကအိမ်ပြန်လာခဲ့ပါတယ်သူတို့နဲ့အတူနိုင်ငံခြားသူ3ယောက်လည်းပါလာခဲ့ပါတယ်ငါသားတို့ပြန်လာပြီလားဒီမင်းကလေးတွေကဘသူတွေလဲအမေ तू ကလေးလာပါဘယ်ကလေးလာလို့လဲတပိသူ့နာမည်ကလေးလာပါလေးလာဒါငါဖေနဲ့မေအော်ကံမာရရောက်ခမကြီးရောက်ကတိ तू ကဘာတွေပြောနေရလဲကံမာရမဟုတ်ဘူးကြော့ပါလေလေးလာပြီးတော့ရောက်ခမကြီးမဟုတ်ဘူးရောက်ကတိကြီးအော်အေးရောက်ကတိကြီးကန်လိုက်ပါတယ်ဟာဘာတွေပြောနေတာလဲအမရဒါပါတွေလဲမေလေးလာတားမိတ်မှာပါတားတို့လက်ထပ်ထားတာပါသူကတားမိတ်မဒီစီပါသူ့နာမည်ကမေဂီပါတားတို့3ယောက်ကသူတို့နဲ့လက်ထပ်ပြီးလာခဲ့တာဒါဟုတ်ကြတော့စူဂျာသားနဲ့တရုံးကစွန့်အားသွားခဲ့ပါတယ်တော်လိုက်တာနိုင်ငံခြားကိုလှုပ်ဖို့သွားတာလားမိမရှာဖို့လားရှင့်သားတွေပဲရှင့်လိုပဲဖြစ်မှာပေါ့နိုင်ငံခြားသွားပြီးတော့သူတို့တွေအလုပ်လေးတော့လုပ်မှာပါလို့ထင်ခဲ့မိတာဒါနဲ့ငါတို့စစ်စစ်ရဲနေရတာတော့တတ်တာသွားမယ်ပေါ့အခုတော့စင်းရဲတာမပြောက်တဲ့ပြင်ခွဲဆွဲရတော့မယ်အခြေအနေဖန်တီးလာခဲ့တယ်ချွေးမ3ယောက်လုံးကိုအိမ်ထဲကြိုဆိုလိုက်ပါတယ်အခုအိမ်ထဲမှာခန်းတစ်ခန်းလေးရှိပြီးပန်ကားလေးတစ်လုံးပဲရှိပါတယ်နိုင်ငံခြားသူတွေမှပူလွန်းလို့နေမရဖြစ်နေခဲ့ပါတယ်ဒီမှာသမီးတို့ဒါအခုကစပြီးနင်တို့အိမ်ပဲဒီအခန်းကလည်းနင်တို့ပိုင်တဲ့အခန်းပဲဘာမေးသမီးတို့3ယောက်လုံးကဘလို့လို့တစ်ခန်းထဲမှာနေလို့ရမှာလဲ It's impossible ဆူဒေးဒီမှာအရန်ပူတယ်ရှင့်အိမ်မှာ AC မရှိဘူးလားဒေးစီငါတို့ကအရန်ဆင်းရတယ်အိမ်မှာဒီဘက်ကတစ်လုံးပဲရှိတာဘာဒီလောက်ပူပူလောင်လောင်ကြီးငါတို့ဘလို့နေရမှာလဲနင်တို့3ယောက်ကဘာလို့ကျင်တာလဲနင်တို့အတွက်နန်းတော်စောက်ပေးရမှာလားရှိတာဒါအကုန်ပဲနင်တို့လည်းဒီအပူထဲမှာပဲနေပြီးတော့ဘဝကိုဖျက်ဆီးရမှာပဲနိုင်ငံခြားပြန်ချွေးမ3ယောက်လုံးကဒီလိုကြတော့စိတ်ညစ်သွားခဲ့ပါတယ်နေ့ရက်ကြတော့ချွေးမ3ယောက်လုံးမှာပူလွန်းတော့မနေနိုင်မထိုင်နိုင်ဖြစ်လာခဲ့ပါတယ်မက်ဂီကထမင်းဟင်းချက်ရပါတယ်လေးလာကအဝတ်လျှော်ရပါတယ်ဒေးစီကတော့တန်ရှင်းရေးလုပ်ရပါတယ်သူတို့3ယောက်လုံးမှာချွေးတွေနဲ့တကူလုံးဆူရွှဲနေခဲ့ပါတယ်ဒီမှာအရန်ပူတာပဲငါရေချိုးဖို့သွားတော့မယ်မက်ဂီကဖူးလို့ရေချိုးဖို့သွားခဲ့ပါတယ်ရေတွေကိုကောင်းပေါ်ကလောင်းပြီးရေကန်လေးကိုဝင်စိမ့်နေခဲ့ပါတယ်ဟာအခုမှပဲအေးသွားတော့တယ်သူကမနက်မိုးလင်းကနေညနေအထိရေကန်လေးစိမ့်နေတာမြင်တော့စူဂျာသားကသူ့ကိုဆူခဲ့ပါတယ်မက်ဂီအဲ့ဒါဘာလုပ်နေတာလဲဒါအဝတ်လျှော်တဲ့ဇက်လုံးအခုအဲ့ဒီတည်းကနေထစမ်းရောက်ခမကြီးသမီးအရန်ပူနေလို့ပူနေအိမ်ရှိလေးတိုက်တဲ့ထဲမှာထွက်ထိုင်ပါလားဘာလို့ဒီမှာလာစိတ်နေတာလဲအိမ်ကရေတွေအကုန်ပျက်စီးကုန်ပြီထစမ်းဒီမှာလေးလာကအဝတ်လျှော်ရမယ့်ရေတွေကိုတကူလုံးတောင်းပြီးအိမ်ထဲဝင်လာခဲ့ပါတယ်လေးလာစီးကရေတွေကတိမ်လုံးစီးကြနေခဲ့ပါတယ်အပြင်မှာအရန်ပူတာပဲအခုမှပဲအေးသွားတော့တယ်အဲ့ဒီအချိန်မှာစူဂျာသားထွက်လာပြီးအိမ်ရှိလာချင်းရေတွေနဲ့ရှော့ကကြမ်းမြေမောချောကျသွားခဲ့ပါတယ်အာအမလီသိစမ်းဒါပါလုတ်လိုက်တာလေလေးလာတိမ်လုံးဆူရွှဲသွားတာပဲမေးအပြင်မှာအရန်ပူပြီးတော့ချွေးတွေနဲ့ဆူရွှဲသွားတာအဲ့ဒါကြောင့်ရေလောင်းလိုက်တာအဲ့ဒီချိန်မှာဒေးစီကလည်းအမြန်ပြေးပြီးရေချိုးခန်းထဲကိုသွားနေခဲ့ပါတယ်ဒါပေမဲ့ရေရီကြောင့်ချော်လေးသွားခဲ့ပါတယ်အမလီသိပါပြီဒေးစီရဲ့ဒေးစီကချော်ပြီးတော့စူဂျာသားပေါ်ပြုတ်ကျသွားခဲ့ပါတယ်အာငါချောက်နေလဲအသိဆုံးနဲ့သိစမ်းအင်္ဂလိပ်မကြီးအမလီငါချောက်တော့ကျိုးပါပြီဟမ်ဒေးစီသမီးထသမီးချောက်နားတော်သေးလားအဲ့ဒီနောက်မှာစူဂျာသားကတရုံးကိုအပြင်းပြင်းနဲ့လက်သီးတစ်ချံထိုးလိုက်ပါတယ်ဒီမှာ तू ကကျမဘောကိုပြုတ်ကြတာဒါတော့ရှင်ကသူ့ကိုမှရွေးပြီးတော့ထူပေးလိုက်သေးတယ်ပေါ့လေ
အားလုံးကစူဂျာသားကိုဝိုင်းထူပေးခဲ့ကြပါတယ်ညနေရောက်တဲ့အခါမှာတော့ ဆူရိတ်ဗီဂျဲအမရာနင်တို့တွေဒီဘုံမ3ယောက်ကိုခေါ်သွားတော့ဒီလိုလာတဲ့ကတကိုယ်လုံးရေစိုးကြီးနဲ့အိမ်ကြီးကိုပြောင်းဆန်သွားတာပဲသူတို့ငါ့အိမ်မှာခေါ်မထားနိုင်ဘူးသွားခေါ်သွားလိုက်တော့ ဒါပေမဲ့သူတို့ကနိုင်ငံခြားမှာတော့တဏီကုံအေးကုန်းနဲ့နေလာတာအဲ့ဒီမှာရာသီဥတုကလည်းအေးတယ်ဒီမှာအဲ့ဒါကြောင့်မနေနိုင်ဘူးဖြစ်နေတာပါအေးမှာနေတဲ့အချင်းဖြစ်နေလို့ပါ ဟုတ်တယ်ရောက်မမေးရောက်မမဟုတ်ဘူးရောက်ခမဟုတ်တယ်ဒီမှာအရန်ပူတယ်အပြင်မှာလည်းအရန်ပူတာပဲ ငါတို့ဒီလိုလုပ်ကြမယ်အိမ်မှာရေခဲတက်တာတစ်လုံးနဲ့အေးကုန်းတစ်လုံးဝယ်လိုက်မယ်ရွာတွေကဟိုလျှက်ဆက်ဆိုင်မှာကျွေးနေဝယ်လို့ရတယ်လေတပြေးပြေးစီဆက်သွားလိုက်ရင်ရတာပဲအေးအဲ့ဒါပဲကောင်းမယ်ထင်တယ် အော်အားကိုလိုက်ရတာကို့အမေအတွက်တော့တခါမှတော့အဝတ်တစ်ထည်တောင်ဝယ်မလာဘူးမိန်းမအတွက်ကြတော့ရေခဲတစ်တာနဲ့ AC တန်းဝယ်တာပဲ ကဲစူကြသားရေအကုန်ပြောင်းကုန်ပြီငါလည်းမင်းကိုအများကြီးဝယ်ပေးခဲ့တယ်ပစ္စည်းတွေလည်းဝယ်ပေးခဲ့သေးတယ်လေအခုသားတွေကလည်းသူတို့မိန်းမအတွက်ဝယ်ပေးကြတာပေါ့ အပိုရီမပြောပါနဲ့ကျမအတွက်အဲ့လေးတစ်ချောင်းတော့ဝယ်မလာဘူးပဲနဲ့ဗျာဘာရင်းမြဝယ်လာပြီးရပြောနေတာလေ မေမေအိမ်မှာအေးကုန်းနဲ့ရေခဲတက်တာကြောက်လာရင်လေးအေးနဲ့နေရမယ်ရေခဲရေလည်းတောက်ရမယ်အဲဒီနောက်မှာစူကြသားရေသားတွေကရေခဲတက်တာတစ်လုံးနဲ့အေးကုန်းတစ်လုံးကိုရွာတွေကဆိုင်ကနေအကျွေးနဲ့ဝယ်လာခဲ့ပါတယ်ဒီလိုနဲ့နေ့ရက်တွေကိုကြိုးဖြတ်လာခဲ့ပါတယ်အေးကုန်းရဲ့အေးအေးတဲ့ကြောင့်ဒေးစီလေးလာနဲ့မေဂီတို့ကကောင်းကောင်းအိမ်နိုင်ခဲ့ကြပါတယ် ဟာစိန်ရှိလိုက်တာ AC လေးလေးကအေးအေးလေးနဲ့ရေခဲတစ်တာရေကလည်းအေးအေးလေး အဲ့ဒီချိန်မှာစူကြသားရောက်လာပြီးအခန်းထဲကအေးကုန်းကိုပေးလိုက်ပါတယ် ဘာဖြစ်လို့လဲရောက်ခမကြီးဘာလို့ AC ပိတ်လိုက်တာလဲတထင်းမာတွေတနေကုန် AC ရှိမှာပဲအိတ်နေတော့မှလားမီတာကောက်နင့်အဖေလာပေးမှလားတနေကုန်တနာရီပဲဖွင့်ရမယ်ဒါပဲထပြီးအလုပ်လုပ် စူကြသားကအေးကုန်းပေးလိုက်တဲ့အပြင်နောက်ပိုင်းမှာတနေ့ကိုတနာရီပဲအေးကုန်းဖွင့်มาတော့တယ်တညမှာတော့ ဒီပန်ကလည်းဘာလို့မြတ်ဒီလောက်ထိလဲပတ်နေလဲမသိပါဘူးလေလည်းမလောင်အေးလည်းမအေးဘူးရောက်ခမကြီးကလည်း AC ကိုပိတ်သွားသေးတယ်ရေခဲတစ်တာတွေကရေအေးအေးလေးပဲတောက်လိုက်ပါတော့မယ် လီလာကအေးရကထားပြီးရေခဲတက်တာဖွင့်လိုက်တော့ရေခဲတက်တာကလီအေးလေးကသူ့မျက်နှာကိုထိသွားခဲ့ပါတယ် ဟာအေးနေတာပဲ လီလာကရေခဲတက်တာတွေကရေခဲတုံးတွေထုတ်ပြီးတကူလုံးအေးအောင်လို့တိုက်ခဲ့ပါတယ်အဲ့ဒီချိန်မှာစူကြသားရောက်လာပြီးထအော်ခဲ့ပါတယ် အောက်မလေးဘာတူလဲရောက်ခမကြီးသမီးလေးလာပါဒီလောက်ညနေကြီးမှာဒီမှာဘာလုပ်နေတာလဲလက်ကဘာတွေပွတ်နေတာလဲသမီးအရင်ပူနေလို့ကဲတော့အခန်းထဲသွားရတော့ လီလာကအဲ့ဒီကနေထွက်သွားခဲ့ပါတယ် ဘလူချွေးမာတွေလည်းမသိဘူးတနေ့တော့သူတို့ငါ့ကိုအတိတ်မှသိကြတယ် နောက်နေ့မှာဒီစီကလည်းအရန်ပူလာတော့နောက်ပေးသွားပြီးရေခဲတစ်တာဖွင့်ကဝင်ထိုင်နေခဲ့ပါတယ်အဲ့တော့စူကြသားရောက်လာပြီး အာကောင်တွေခြောက်နေတယ်ရေခဲတစ်တာတွေကရေအေးအေးလေးတောက်လိုက်မယ် စူကြသားကရေခဲတစ်တာဖွင့်လိုက်တော့အထက်ကနေဒီစီထွက်လာခဲ့ပါတယ်အဲ့ဒီမှာစူကြသားကလန့်အော်ပြီးအဲ့ဒီနောက်မှာပဲတတိလက်သွားခဲ့ပါတယ်နောက်နေ့မနက်မှာတော့စူကြသားမနေ့ညမင်းဘာမြင်လိုက်လို့တတိတောင်လွတ်သွားတာလေ အမရာတားတို့အိမ်မှာ AC နောက်တစ်လုံးထောက်ဝယ်လာခဲ့ဒီနေ့ရစပြီးတော့ဘယ်တော့မှ AC ပိတ်စီရမလို့မဟုတ်လို့ကတော့ဒီချွေးမ3ယောက်ကငါ့ကိုအသက်ပါနှုတ်လိုက်လိမ့်မယ် အဲ့ဒီနောက်မှာစူကြသားကပူလွန်းလို့စိတ်ညစ်နေတဲ့ချွေးမာတွေအတွက်တဏီကုံအေကုံဖွင့်ပေးထားခဲ့ပါတယ်နိုင်ငံခြားပြန်ချွေးမာတွေကြောင့်စူကြသားတို့တမိသားစုလုံးအပူတန်းကနေလွတ်မြောက်သွားပါတော့တယ်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်